အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာဆွေးနွေးရှင်းပြပေးမယ့်အကြောင်းအရာကတော့ဒီမှာရှိတယ်เนาะဒီအန်လေးဒီမီဒီတွေကိုဒီအန်လေးဒီမီဒီလေးတွေကိုကောင်းလားမကောင်းလားတိုင်းတာစစ်ဆေးတဲ့နည်းကိုဒီဗီဒီယိုမှာဆွေးနွေးရှင်းပြပေးမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီအန်လေးဒီမီဒီလေးတွေကိုဘာနဲ့တိုင်းတာစစ်ဆေးမလဲဆိုရင်ဒီမှာရှိတယ်เนาะဒီအန်နာလော့ဂ်မီတာကိုအသုံးပြုပြီးတော့တိုင်းတာစစ်ဆေးမှာဖြစ်တယ်เนาะအဲ့တော့ဒီ analog meter မှာသူ့မှာပါဝင်တဲ့ scale တွေကတော့ဒီမှာအများကြီးပါတယ်เนาะဒီမှာ DC board တွေရှိမယ် AC တွေရှိမယ်เนาะ ohm တွေရှိမယ်ဒီမှာ battery တွေရှိမယ်เนาะအဲ့တော့ကျွန်တော်တို့ကဒီ LED meter ကိုဘယ် scale မှာထားပြီးတော့တိုင်းရမလဲဆိုရင်ဒီမှာ into 1မှာကျွန်တော်တို့ကထားလိုက်မယ်เนาะဒီ selector ကိုကျွန်တော်တို့ကဒီမှာ into 1မှာထားလိုက်မယ်ဒီမှာ into 1မှာကျွန်တော်တို့ကထားလိုက်မယ်ထားပြီးတော့ဒီ program ဒီမှာအနေရဲ့နဲ့ရဲ့ရှိမယ်เนาะအဲ့တော့အနီရန်ကိုတော့ဒီ plug မှာကျွန်တော်တို့ကထိုးဆိုင်လိုက်မယ်ပြီးတော့ဒီမှာအနက်တန်ဒီအနက်တန်ကိုတော့ဒီမှာတက်လိုက်မယ်เนาะတက်ပြီးရင်ဒီမှာဒီနှစ်ချောင်းနဲ့ကျွန်တော်တို့ကဒီ LED မီဒီကိုတိုင်မယ်တိုင်တဲ့အခါမှာဒီမှာ LED မီဒီလေးမှာဒီမှာเนาะအတူအရှိဒီမှာသူ့မှာငုံနှစ်ခုကမတူဘူးเนาะအဲ့တော့ဒီအရှိငုံကိုကျွန်တော်တို့ကဒီမှာရှိတဲ့เนาะဒီမှာရှိတဲ့ဒီအနက်တန်နဲ့ဒီမှာဒီလိုချိတ်မယ်ဒီမှာဒီအတူကိုတော့ဒီအနီတန်နဲ့ကျွန်တော်တို့ချိတ်မယ်ချိတ်တဲ့အခါမှာဒီမှာเนาะဒီမှာမီးလင်းလာတာကိုကျွန်တော်တို့တွေ့ရမယ်เนาะဒါဆိုရင်ဒီမီဒီယာကောင်းတယ်တကယ်လို့ဒီတိုင်းဆိုရင်တော့ကျွန်တော်တို့ကဒီ LED မီဒီယာလင်းမှာမဟုတ်ဘူးเนาะဒီတိုင်းဆိုရင်ဒီမှာမလင်းဘူးဒါကိုကျွန်တော်တို့ကမကောင်းဘူးလို့ယူဆလို့မရဘူးဒီမှာသူ့မှာအတူရှိနှစ်ချောင်းရှိမယ်အဒီမှာဒီအရှိဘက်ကိုဒီအနက်တန်ဒီမီတာလဲဒီမီတာရဲ့အဒီအနက်တန်နဲ့ချိန်ပြီးတော့အတူဘက်ကိုဒီအနီတန်နဲ့ချိန်မယ်ချိန်တဲ့အခါမှာဒီမှာမီဒီလေးဟာလင်းတယ်เนาะကောင်းရင်လင်းမယ်တကယ်လို့မကောင်းဘူးဆိုရင်တော့မလင်းဘူးပေါ့เนาะအဲ့တော့ဒီမှာဒီလေးကမီဒီလေးကိုကျွန်တော်တို့ဒီမှာတိုင်ကြည့်မယ်ရှိကပြောခဲ့တယ်လို့ဒီရှိတဲ့ခြေတော့ရှိလေးကိုဒီပရိုတန်ရဲ့ဒီအနက်တန်နဲ့ကျွန်တော်တို့ကချိန်မယ်ချိန်ပြီးတော့ဒီအနီတန်ကိုတော့ဒီမှာချိန်မယ်เนาะမချိလိုက်မယ်ချိပြီးရင်ဒီမှာဟုတ်ပြီเนาะဒီမှာမီလင်းတယ်အဲ့တော့ဒီမီဒီယာလည်းကောင်းတယ်เนาะဒီလောက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာရှိတဲ့အန်လေးတွေမီဒီပေါ့เนาะဒါကတော့အရှိလေးတွေပေါ့เนาะဒီအရှိတွေမဟုတ်ဘူးတခြားဒီအဝိုင်းအပုလေးတွေဆိုရင်လည်းဒီနီးနဲ့ပဲကျွန်တော်တို့ကတိုင်းတာစစ်စစ်လို့ရမယ်เนาะတကယ်လို့မသိဘူးဒီမှာဒီခြေတောက်တွေကဖြတ်ထားတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာပြန်လန်တိုင်းကြည့်မယ်ပေါ့เนาะပြန်လန်ဒါမျိုးဒီလိုတိုင်းကြည့်မယ်ပြီးရင်ဒီလိုတစ်ခါပြန်တိုင်းကြည့်မယ်เนาะအခြေအနေတစ်ခုမှာတော့လင်းရမယ်ကောင်းလို့ရှိရင်เนาะတကယ်လို့ဘယ်လိုပဲတိုင်းတိုင်းမလင်းဘူးဆိုရင်ဒါဒီ LED မီဒီယာလုံးဝเนาะကျွန်းနေပြီမကောင်းတော့ဘူးလို့ယူဆရမှာဖြစ်တယ်เนาะဒါဆိုရင်ဒီ LED မီဒီတွေကိုဒီ analog meter ကိုအသုံးပြုပြီးတော့တိုင်းတာစစ်ဆေးတဲ့နည်းကိုနားလည်လိမ့်မယ်လို့ထင်ပါတယ်เนาะနားမလည်တာရှိရင်လည်းမေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ